အစကနဦးမှာတော့ဒီလိုညင်ကြီးမှာဘဲကအမျိုးသမီးလာသည်နီးဟုတွေ့ဝင်မိတော့လဲမကြခဏရှေ့ကဖြတ်ဖြတ်သွားသဖြင့်တန်တရားအတိညာဉ်ပွင့်လာကချက်သိမ်းများများထသွားရ၏လေလံပေါ်မှာသောတာရှင်များအားလုံးပဲမင်္ဂလာပါရှင် Librasu ရဲ့ Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးနေတာကတော့ဆီယမမတပြေတလာရေးသားတဲ့မာကီးရဲ့အိမ်ဆိုတဲ့ဟော်ရာဝိထုတို့လေးကိုတင်ဆက်ပေးကြပါရရှင်အားလုံးပဲအားပေးနှင်ပေးကြပါအောင်ရှင်လွတ်လပ်ရေးခေတ်ကဖြစ်ပါသည်ဒုတိယကမ္ဘာစစ်သည်မြန်မာနိုင်ငံကိုစစ်မြေပြင်ဖြစ်ရောက်လာသောအခါစစ်ပြေးဘဝတွင်တူတူကိုမွေးဖွားခဲ့သည်တူတူတို့ဖခင်ဥပရှိန်သည်အမှုရန်တဦးဖြစ်သောကြောင့်မကြခဏနေပြအမှုထမ်းရသဖြင့်တာသမီများကိုမြို့ဆောင်တွင်ဖွားမြင်ခဲ့သည်တူတူမှာချင်းတွင်းမြေယိုရှိမော်လိုက်မြို့တွင်ဖွားမြင်ခဲ့ပြီးမင်းကင်းမုံရွာအမြင့်ချောင်းဦးမြို့များတွင်သူတို့မိသားစုစစ်ဘေးခိုလွန်ခဲ့ရသည်စစ်ကြီးပြည်တော်မုံရွာမြို့တွင်ဥပရှိန်အမှုထမ်းရသည်လွတ်လပ်ရေးခေတ်တွင်တူတူစပြီးကျောင်းနေရသည်မကြမီမော်လိုက်သို့ဥပရှိန်ပြောင်းရွှေ့အမှုထမ်းရပြန်သည်သို့တော်လေတူတူတို့မှာကြောင်းတက်နေရသောကြောင့်မုံရွာတွင်ပင်အခြေကျနေပြီဖြစ်၍ဖခင်တီတာမော်လိုက်သူသွားခဲ့ရလျက်တူတူတို့မှာမုံရွာတွင်နေရခဲ့ကြရသည်နှွေးကြောင်းပိရက်မှာတော့မော်လိုက်ရှိဖခင်ထံမိသားစုအားလုံးလိုက်သွားကြခြင်းဖြင့်မာကီဤအိမ်နှင့်နှစ်ဖူးစာဆုံရတော်သည်မာကီဤအိမ်မှာမော်လိုက်မျိုးတရကုန်းရက်တွင်ရှိသည်ရှင်နံဝနေသောနှစ်ထပ်အိမ်အိုလေးဖြစ်ပါ၏မော်လိုက်မြို့သည်အထက်ချင်းတွင်းခရိုင်တွင်အလွန်သာယာသောမြို့ဖြစ်လျာချင်းတွင်းမြစ်ခွေကလေးပေါ်တွင်အရာရှိအိမ်များရှိနေလျက်အိမ်များမှာကုန်းမြင့်ကလေးများပေါ်တွင်ရှိနေရကချင်းတွင်းမြစ်ခွေကလေး၏သာယာပုံကိုအထင်သာခံစားနိုင်ပါ၏သို့သောတူတူတို့ဖခင်မှာနောက်တိုးရာရှိဖြစ်နေပါ၍အရာရှိအိမ်များလေသောကြောင့်မာကီးဤအိမ်ကိုခလေးများကြောင်းပိရဲ့နေရန်ငှားခဲ့ရခြင်းဖြစ်လေသည်မာကီးဤအိမ်မှာအိမ်အိုးဟုဆိုရပေမည်အိမ်နှင့်ခြံဝင်းမှာစားပင်သီးပင်ပန်းမယ်များဖြင့်တာယာသောအိမ်တစ်လုံးဖြစ်သည်အိမ်ဤပထမထူးခြားချက်မှာရှေးအိမ်ဖြစ်သောဤအိမ်တွင်အိမ်ပေါ်ပြတင်းပေါက်များမှာအဖွင့်ရအပိယခတ်လာပါ၏အကြောင်းမူကားအချိန်ကာလကြာခဲ့ရသောကြောင့်အဖွင့်ချက်အပိတ်ချက်တွေကဖွင့်ပိတ်လျင်လဲအတန်မြီအောင်ဖွင့်ရပေးရပြန်ဤသူစီကမူနေ့ခါလေးရရန်ရတင်းပေါက်များဖွင့်ထားပါကမကြမီအတန်မမီပဲပိတ်နေကညခါပိတ်ထားပြန်ပါကလဲအတန်မမီပဲဖွင့်နေပြန်သဖြင့်ဒီတကားတွေကလဲအဆန်းပဲတော်ယုံတန်ယုံဖွင့်ရပေးရခတ်ပေမဲ့သူ့ဘာသာတော့လဲအတန်မမီပဲပိတ်နေဖွင့်နေပြန်တယ်ဟုအမကြီးမမတင်ဆ၍တတိပြုမိကပြောတော်လဲအိမ်သားများမှာဘာတိပါတာပင်နေမိကြပါ၏အိမ်ဤနောက်ဖက်မနီမဝေးတွင်တဲချောင်းလေးတစ်ချောင်းရှိသည်အချို့နေရာတွင်ရေနှဲငယ်သာရှိပြီးကျောက်စစ်လေးများကြားတွင်ငါးကလေးများကူးခတ်နေတတ်သည်အိမ်နှင့်ဤသောချောင်းမှမူ၆တွေ့လျက်တဲမြေပွားများသာရှိနေတတ်သည်ဖြင့်တူတူတို့မောင်နှမတို့တွင်ပြည့်စုံကြရန်အရန်သင့်ပါပင်ချောင်းဘေးတွင်ဆွန်ပလွန်ပင်သုံးပင်ရှိတော်လဲအတီးတီးတီကိုမတွေ့ရတတ်ပါမိတို့ဆိုစေတူတူတို့မှာအလွန်ပြောပါသည်ချောင်းသဲမြေပွားတွင်ပြည့်စော်ရသည်မှာမောတီဟုပင်မထင်မိပါလေအိမ်တို့လာသောဧည့်သည်များတွင်မိခင်တော်သည်ဤမိတ်ဆွေဒေါ်ကြီးမိတို့လင်မယားလဲပါတတ်သည်ဒေါ်ကြီးမိမှာအိမ်တို့ဝင်းသည်နှင့်ပါဇက်ကမိတီကိုရွတ်သည်မသိတူတူရွတ်ဖတ်တတ်ပြီးမိခင်ကိုလက်တို့၍တူတူပြောပြန်ပါသည်ညင်မာတော့မိမိသည်ကလေးတွေကိုဖျားရှိခိုးဝတ်တတ်ပြီးအိတ်စေသည်ယခင်ကတူတူတို့မှာတခါတရံသာဖျားရှိခိုးတတ်တော်လဲယခုမူမိမိသည်ညင်တိုင်းဖျားရှိခိုးစာများကိုအမကြီးအားတိုင်ပေးစေပြီးရွတ်ဖက်ပြီးမှအိတ်ကြရသည်ဖခင်ဥပရှိန်သည်မကြခဏတောတက်တက်လီယာအိမ်မှာတောကောင်သားများပေါ်လာပါပြီခင်ကောင်ကြိုက်တဲ့တော့တူတူတို့အကြိုက်ပါပဲတော်မှာမိတ်ဆွေများကရွှေငပြောကင်များတစ်ခွပန်းများမကြခဏယူလာပြီးပေးတယ်လေရတူတူတို့မှာငပြောသည်တရက်သည်အရှံပဲစားရုံများမကတစ်ခွပန်းများကိုလည်းနှစ်ချိုက်လာပါ၏
अखों के सामने ने फिर ने सेना तो अखामिया ड्रेन टूटूरू में जाकना लाइट वाला बियां ई ने मिया ड्रेन तूरो को जो मुझे अखा हिंगां जो गांव मिया बादोले टूटूरू नी मामिया का मम्मा मोड़ बा बगैर लाला ली मिया को दा श्वेतांगे सादे बादी अच्छा ना ये के दलो मागी इने इना पे ते चांग ड्रेन तूरो के सादे या तका दया ने वें जे ठी पिले दी ई का ड्रेन ले नीति यमा हु मती दो कले म्या ने मिंगले म्या पावें जाती ठूसन दी मा कले म्या दी पुटा जे लुबु कले म्या दा पिती तो दोले तुरु ने गजाया दी मा प्योबाई सेंगी रें गजाराई तुरु को मिलु मिगें पित दोले तुरु अता को ठी मिया बा तने मारो तुरु मला दपिं टूटूरु बादा गजा भी एंग्यान लागे जाती अमा मादन ये मा छा तु ते पा मे मा दसें ชีซะซะชีดอเตช่องตูจู้จ่อตั๋วกาจ๊อกซี้ยะเคเมียกาวยินจั่นเยเลติญะนี่ป่องยีโวระวะตวินมะตั้นยินจ๊อกอาลันอาปี้ลาปี้เอ็งหยอกจ่องูบาลีร่อติเมเมกะมะตินกาฤสะล้างม้องตวินมีตุ้ยแกแท้กามะตั้นยินอูกามแท้ตวินเว้เสปี้นาวเพ้ตูตั๋วปิไลติงูนี่ดอมะตั้นยินงูยะเสกามู เจ้าลาบาดีสุบีดอเลยิงเงินในตรึงกางปูเนชาตินางมาตุอีพิเศษโกเปียวปยาตีเจ้าเคลิมยากอกบีทาเปียนลายาสมบลอมเบอ้าวตรึงตุตุอยวยคลีเตยากูญินยวยตุตุมูชุบีเปียนอ้าวหูเปียวเซมาเป็นคลีเงินมาจีทวาลาทะเพียงเฮ้ตุตุแลมะหอบูหูเปียวไลมิติคลีมาตะเพียเพียจีทวาลาทะเพียง เจ้าบีเอี้ยอ๋อมะเยมนาพี้ลายาติหูเปียวปยาติตีหนาวโจตุตุโรมองนมาตะรุยเตช่องตวยมะกะซายาโรบาพะเกินอุบะเฉิงมาญิ่นคาเตจ่างตวยลันช่องตะบาติตะญะมาโรอุบะเฉิงลันช่องนี้ซินลายองกะแลอลนชุ่มยะละเยชีบาอีมะนีมะเวตะมาเวนดั้นมาตะมาบ้านยะนันลีมะติเลตวยซีเมาะลาละเยอะนันเต็นเต็นลีมะชูชายาบาอี อีตมาบ้านยะนันลีมะโกปฐมาชุชะยะปิมะจามิมวยเปญตออนันตะมิ้วกะเมมูลาติอีปะวินจินติปั้นเมมะชีทะเพียงอตรียะคะเนซินตูลั้นช่อลาตอชีมาซะเปญพ้าลยะฉะลยะวิสงซิงลีโกอะแทอออซินตูวิทาตออะมิ้วตะมี้ปอลาปิอุบะเฉิงลั้นช่องเนติชีมาผะตวาติอะสะกะนะอูมาร่อ ดีโลญญินจีมาเบกะอะเมียวตะมี้ลาตะนี้หูตรวยเวมิดอเลมะจะคณะชีกะเผ็ดๆตวาทะเพียงตันตยาติญญ์ป่วนลากะจะเต็งญะญะถะตวายาอีปีนาคัดตุ๊ดตุ๊ดเป็นเอ็งตุ๊ดเปลี่ยนแกยาอีน้องญะญะมาร่อเต้ช่างตรึงแลมะช่อดอเสกามูญะไอ้ตันเอ็งแม่ลูลูตะเกลูลูอะเมียวตะมี้ปอลาปีตุ๋นาวไลแคยันอะเย่มั่วปะขอดัดติ มาจามีอุบะเฉิงมาตอดแตอเปียนง่แผ่มิเลยาซี้ยုံแตมิหูเปียวติญีเอ็งเมียรันเลอีเอ็งกถั่วปีจินลาติโทจองอติเสียวินโกเปียวกาตูซี้ยုံมาตวาเนติตู่จองโกรอมีตู่โกญามาเปียวเกบามีตาสุจ้าวลั้นจามิโกตูตีบาติยะคินกายงจีมะชิตูผิดติตติยะตุ่ยจองยาตูกาโรตุตุผิดบาติ อาสามาเยโชมาบีตุตุพยาติมากีติเอ็งลากะลายุดัตติกาล่วยอยู่เอ็งโตมะลาตับปาตุตุพยาติโกมากีลาจีบีกะยูไซปายันมีเกนโกเปียวอยู่เปลี่ยนตัวติมากีมามีติหลูမျိုးผิดติโกไม่ติบาอตากะญูยงมะกะเมบาติคริสเตียนบาตายูดูผิดติตะบอกองโตแลพ่อเยมุมะชีหูดอจีเมกะเมเมอาเปียวติโกรอตุตุมะมีติ ตุตุพยาฤอิ่มบอดัดတွင်แลเลียงနေစဉ်မိမိကအနားမှာထိုင်ဆောင်နေသည်တุตุအိမ်မပြောဘဲជីမိជីရာជីနေစဉ်အိမ်ပြတင်းပေါက်မှာမင်းတုတ်ကလေးများမှာအပေါ်တက်လိုက်အောက်ဆင်လိုက်ဖြစ်နေသည်ကိုတွေ့မြင်ရ၏ပထမသူကြောင့်၍ជីနေမိသည်ជីကောင်းကောင်းရှိသည်ဟုလဲထင်မိလိုက်သည်သည်နောက်မိမိကိုသူပြောလိုက်သည်မိမိရေជីစမ်းတကားမင်းတုတ်လေးတွေတက်လိုက်ဆင်လိုက်ဖြစ်နေတယ် သူမိမိဖြားနေလို့မျက်စိမြင်မှားနေတာပါသူမိမိကိုဆက်မပြောတော့ပါကြည်ကောင်းကောင်းနဲ့ကြည်နေလိုက်သည်အချိန်မှလည်းနေခင်ဖြစ်ပါသည်ညင်ရောက်တော့သူမကရင်ပေါ်မှာလဲလျောင်းနေသည်အဖျားနှင်းငယ်ကြသွားပါပြီ
ညနေဆေးရောင်ကဆရာဝန်လာပြီးဆေးထိုးပေးခဲ့သည်ပဲဒီချိန်မှာတူတူအောင်ငယ်စုံဝိုင်းဝိုင်းမှာအလွန်စောတော့ကလေးဖြစ်သည်နဲ့အညီသူကချင်းနောင်မိုးကိုချင်းနှင်ကံပြီးစော်သည်ချင်းနောင်ကျိုးပြက်ပြီးတူတူရင်ဘက်ပေါ်ကျလာတော့အခါတူတူလန့်ပြီးတက်သွားသည် လေကားမှာအဖုံးရှိလျက်ပိတ်ထားစေကမူလေကားဖုံးပေါ်တွင်မိခိုးငွေများရှက်တန်းတွေကဖြူဖြူသရံများပထမလှုပ်ရှားလာသည်ရင်မှာတလက်လက်ခုန်နေပြီးညက်ခွန်ကိုပိတ်ထားလျက်လက်ကသာထိုးပြရင်ပါစက်ကတဝူးဝူးနဲ့မပြီးမသားရွနေသည်ပြောလိုသည့်စကားအပြင်ထွက်မလာပါညက်ခွန်ကိုပြန်ဖွင့်ကြည့်မိပြန်သည်လေကားပေါ်တွင် ဖြူဖြူရိမ်များပြောက်သွားပြီးမိမတုံးဦးပေါ်လာသည်အရွယ်လက်သဘင်ဖားရချထားသည်ကိုမအစိမ်းရဝစုံနှင့်ဇမင်းသမီးများကဲ့သို့ဝစ်ထားသည်အမျိုးသမီးများကသူ့ကိုလက်ရက်ခေါ်နေကြသည်သူတို့နောက်ကမွေးများတက်လာသည်တူတူရင်မွန်းချက်လျက်ကြောက်အားလန်အာယုံခံပြီးဂရင်ပေါ်မှခုန်ဆင်းပြေသည်မွေရီမွေရီတူတူလန့်အော်သည် အကိုကြီးနဲ့အိမ်ကြီးမြားကတူတူကိုဖမ်းပြီးအကိုကြီးကဖတ်တာကအိမ်ကြီးမြားကတူတူလက်ကိုဖြေကြသည်လက်မှာယောက်ျားအားကောင်းမောင်းတန်များပင်ဖြေမရကြပါနောက်တော့အကိုကြီးရင်ခွင်ထဲမှာတူတူပြော့ခွေကြပြီးတတိမိတ်သွားသည်ဒေါ်ကြီးမီတို့ရောက်လာပြီးရေစင်များဖြင့်ပတ်ကြမန်းကြပြူကြသည်ခန္ဓာတုံမြစ်တာတုံများလည်းရွဖက်ကြသည်နောက်တနေ့၌ဤအကြောင်းသည်ဆေးရုံမှာ ဖခင်ဦးထွန်းရှင်ဤနာတို့ရောက်သွားသည်ရခင်ကသူကြုံခဲ့ရသည့်အဖြစ်ကိုအကိုတို့အားပြောပြပြီးမင်းတို့ဒီအိမ်ကအမြန်ပြောင်းကြတော့ကြာရင်ငါသမီးလေးသေသွားလိမ့်မယ်ဟုပြောပါတော့သည်ဤသို့ဖြင့်ကန္နာလန့်ရှိအဖွားအိမ်ကိုတူတူတို့ပြန်ရွှေ့ကြရသည်နောက်မကြာမီဖခင်ကြီးဥပါရှင်အားမော်လိုက်တွင်ထားခဲ့ပြီးမုံရွာတို့တူတူတို့ပြန်လာကြရပါတော့သည်ဟုတ်ကဲ့ပါရှင် အခုတင်ဆက်ပေးသွားတာကတော့ဆီယာမမတ်တပြီတလာရေးသားတဲ့မာဂီရဲ့အိမ်ဆိုတဲ့ဟော်ရာဝတ္ထုတိုလေးပဲဖြစ်ပါရဲ့ရှင်အဆုံးထိနာဆင်ပေးတဲ့လစ်ဘရာဆုရဲ့တောတာရှင်တယောက်ချင်းစီကိုကျေးဇူးအထူးတင်ရှိပါရဲ့ရှင်နောက်ထပ်အော်ဒီယိုဘုတ်ကလေးတွေမှာအတူတူပြန်ဆုံကြပါမယ်ရှင်